VNM နိုင်ငံမှထုတ်လုပ်သောအရေးအသွေးမြင့်လီဝါအမှတ်တံဆိပ် Auto Voltage Stabilizer, လီဝါ Cable နဲ့ Wire, Extension နဲ့ Electrical Accessory များကို IM Company Limited မှမြန်မာနိုင်ငံတော်ဝန်စက်ရုံအလုပ်ရုံနေအိမ်ဆေးရုံဆိုင်ကန်အဆောက်အဦအလုံးအထွတ်တဦးရဲကိုယ်စားလှယ်အဖြစ်ဖြန့်ချိရောင်းချပေးနေပါပြီ။တည်ငြိမ်သောဖို့အားအတွက် LIOA လီဝါ